Shan Noodle chapelအတွက်အရင်ဆုံးရင်နွေးဆူဆူမှာကြက်သားကိုကျင်းကြက်သွန်ဖြူပန်းကန်းပြာရည်တို့နဲ့ရောပြီးပြုတ်ထားပါမယ်ကြက်သားချက်ပြီးဆိုရင်ကြက်သားပြုတ်ကိုအမြင်မြင်လေးတွေဖြစ်အောင်ပြင်ထားပါမယ်ကြက်ပြုတ်ရည်ကိုတော့ငရုတ်ကောင်းလေးခတ်ပြီးတော့ဟင်းရည်ဖြစ်သုံးဆောင်လို့ရပါပြီကြက်သွန်မိတ်ကြိုက်တဲ့လူကတော့ကြက်သွန်မိတ်ထည့်လို့ရပါတယ်ကျွန်တော်ကတော့မကြိုက်လို့မထည့်ပါဘူးဒါပြီးရင်တော့ပန်းကန်းပြချက်ဖို့အတွက်ခန်းကျင်ဒီလေးတွေကြိတ်ထားပါမယ်ကြက်သွန်ဖြူကိုထောင်းထားပါမယ်အခုဆိုရင်ပန်းကပိချက်ဖို့အတွက်ရှမ်းကောက်ဆွဲလုပ်တဲ့ပန်းကပိနဲ့ခင်းချင်းပြီးစားသူပြီးတော့ကြက်သွန်ဖြူထောင်းထားတာရပါပြီပန်းကပိထဲမှာအချိုငံရတာအားလုံးပါပြီးသားမို့ခြာပါမှထည့်စရာမလိုပါဘူးအရင်ဆုံးစီအိုတက်ထားပါမယ်စီပူလာပြီဆိုရင်ကြက်သွန်ဖြူထည့်ပါမယ်ခင်းချင်းပြီးထည့်ပါမယ်ပန်းကပိထည့်ပါမယ်သုံးမျိုးလုံးထည့်ပြီးသွားပြီဆိုရင်တော့မရမနာမွေပေးပါစီပြန်တဲ့အထိမွေပေးပါဒါမှအောက်မှာမကတ်မှာပါအခုလိုလေးစီပြန်လာပြီးပန်းကပိအနှစ်လေးတွေကလည်းအညုံရောင်တန်းလာပြီဆိုရင်တော့ပန်းကပိအနှစ်ရပါပြီပန်းကပိအနှစ်ကိုကျွန်တော်တို့ပကံထဲထည့်ထားပါမယ်ဒါပြီးရင်တော့ကျွန်တော်တို့ငွေတီးကြော်ကြော်မှာဖြစ်ပါတယ်ငွေတီးကြော်ကြော်ဖို့အတွက်အရင်ဆုံးကြက်သွန်ဖြူကိုဆက်နဲ့ကြိတ်ထားပေးပါအရင်ဆုံးစီအိုးတည်ထားပါစီပူလာပြီဆိုရင်ခုနကကြက်သွန်ဖြူကြိတ်ထားတာတွေထည့်ပါမယ်နေရတီခွဲကြမုံထည့်ပါမယ်ပြီးရင်တော့ရောင်းမနဲ့စတိုက်မှွေထားပေးပါခုလိုမျိုးကြက်သွန်ဖြူလေးတွေကလည်းရွှေအုပ်ရောင်တန်းလာပြီနေရတီလေးကလည်းနီးရဲနေပြီဆိုတော့ရပါပြီဒီဘက်ဆန်ကိုမညက်တညက်လေးထောင်းထားပေးပါခုဆိုရင်တော့ရှမ်းခေါက်ဆွဲတုပ်ဖို့အတွက်ရှမ်းခေါက်ဆွဲပြုတ်ထားပြီးပါပြီပဲရွက်ပြုတ်ထားပြီးပါပြီဒီနေရာမှာပဲရွက်မရှိရင်မုံညင်းဖြူမုံညင်းစိမ့်တွေလည်းတုံးလို့ရပါတယ်ကြက်သားပြုတ်ကြက်ပြုတ်ရည်ငရုတ်တီးကြော်ပန်းငယ်အပီအနစ်နဲ့ရေပဲထောင်းလို့ရပါပြီစတုပ်ပါတော့မယ်ရှမ်းခေါက်ဆွဲထည့်ပါပဲရွက်ထည့်ပါပန်းငယ်အပီအနစ်ထည့်ပါငရုတ်တီးကြော်ထည့်ပါရေပဲထောင်းထည့်ပါပန်းငယ်ပြည့်နည်းနည်းလေးထည့်ပါမယ်ပြီးတော့ခုနပြုတ်ထားတဲ့ကြက်သားဖက်လေးတွေနဲ့ကြက်ပြုတ်ရည်နည်းနည်းလေးထည့်ပါမယ်အားလုံးတမအောင်ပြောင်းနေလို့ရပါပြီခုဆိုရင်တော့ပန်းငပိအနှစ်လေးတွေနဲ့ကြက်သားဖက်လေးတွေပဲရွက်လေးတွေနဲ့အရန်ကိုအရသာရှိတဲ့အိမ်လို့ကျွန်တော်ဆက်ရှိပါမယ်နော်